ရိသတ်များအားလုံးပဲမင်္ဂလာပါရှင် Channel B ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခင်မွန်းဖြစ်သူကိုရိုင်းခူးပေးတဲ့ပရောက်ပန်းတွေအများကြီးကိုရရှိခဲ့လို့ပျော်ရွှင်ကြည်နူးနေတဲ့အင်ဒရာကျော်စင်အကြောင်းပဲဖြစ်ပါတယ်ပရိသတ်ကြီးတယောက်ဆောင်ဖြစ်တီဦးနဲ့အင်ဒရာကျော်စင်တို့ကတော့အနုပညာလောကမှာပရိသတ်အားပေးမှုကိုစီရရှိထားကြတဲ့ထိတ်တန့်မင်းသားမင်းသမီးဇနီးမောင်နှံပဲဖြစ်ကြပါတယ်ပြတီဦးနဲ့အင်ဒရာကျော်စင်တို့ဟာပြီးခဲ့တဲ့နှစ်တွေမှာသူတို့ရဲ့ကိုရင်းကိုရာကိစ္စတွေကြောင့်ပြိသက်တွေနဲ့အဆက်အတွက်ပြတ်တောက်သွားခဲ့ပြီးဒီကနေ့အချိန်ထိပြိသက်ရှိမကိုပြန်လဲရောက်ရှိလာခြင်းတော့မရှိသေးပါဘူးအင်ဒရာကျော်စင်ကတော့သူမကိုလွမ်းနေကြတဲ့ပြိသက်တွေအတွက်သူမရဲ့ဓာတ်ပုံလေးတွေကိုရံဖန်ရံခါဆိုသလိုတင်မေးဖြစ်နေတာပဲဖြစ်ပါတယ်ဒီကနေ့မှလည်းအင်ဒရာကျော်စင်ကခင်မွန်းဖြစ်သူပြတီဦးဟာသူမအတွက်ဘရောက်ပန်းလေးခူးပေးနေတဲ့ဓာတ်ပုံလေးကိုသူမရဲ့ Facebook ကနေပရိသတ်တွေအတွက်အလွမ်းပြေတင်ပေးလာတာဖြစ်ပါတယ်။ပြည်တည်ဦးနဲ့အင်ဒရာကျန်စွန်းတို့ဇနီးမောင်နှံကတော့အနုပညာလောကမှာထိတ်တန့်အကယ်ဒမီဆိုရတရုတ်ဆောင်တွေဖြစ်ပေမဲ့အနုပညာလှုပ်ရှားမှုတွေတော်တော်နည်းပါးနေပြီးတော့ပရိသတ်တွေနဲ့ထိတွေ့ဆက်ဆံမှုတွေမရှိသလောက်ဖြစ်နေတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းပရိသတ်တွေကပြည်တီဦးနဲ့အင်ဒရာကျော်စင်တို့ရဲ့ဇကာအသစ်တွေကိုစောင့်မျှော်အပိနေကြဆဲပင်ဖြစ်ပါတယ်။အင်ဒရာကျော်စင်ဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့လူရှိမယ်လို့မထင်ပါဘူးနော်။ဆယ်စုနှစ်နှစ်ခုတန်ရောက်လို့အောင်မြင်ကြောကြားခဲ့သူဖြစ်ပြီးတော့အခုချိန်ထိလည်းအင်ဒရာကျော်စင်ရဲ့ဆန်းကကျမသွားဘဲနဲ့အောင်မြင်နေဆဲပင်ဖြစ်ပါတယ်။အဲ့ဒီလိုအောင်မြင်မှုတွေများစွာပိုင်ဆိုင်ထားတာကြောင့်မြန်မာစည်းအကြီးဆုံးအမှုပညာရှင်တွေထဲမှာတယောက်အပါအဝင်ပဲဖြစ်ပါတယ်နော်။အင်ဒရာကျော်စင်ကတော့ပျော်ပျော်နေတဲ့သူဖြစ်ပြီးတော့သူ့တငယ်ချင်းတွေသူ့အနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါတယ်။အင်ဒရာကျော်စင်ကကြောက်ရဇက်ရုပ်ဇက်ကောင်နိုင်ကိုလည်းပြီးပြင်းအောင်တရုတ်ဆောင်နိုင်ခဲ့လို့အမှုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါတယ်။အင်ဒရာကျော်စင်ဟာအလှအတန်းတွေကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုန်းကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလှူဒန်းလေးရှိပါတယ်။ပရိသတ်တွေကိုအရန်ချစ်တဲ့အင်ဒရာကျော်စင်ဟာမကြာခဏဆိုသလိုပုံအတန်လေးတွေတင်ပြရနဲ့လိုင်းလွင်တာတွေကိုလည်းပြုလုပ်နေရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲအင်ဒရာကျော်စင်ဟာတက်ကြီးအဖွားတူကိုပတ်စံတွေနဲ့စားစရာတွေတောင်းလှူခဲ့တာကိုပရိသတ်ကြီးဝမ်းသာကြီးနူးစေဖို့အတွက်သူ့ရဲ့ Facebook စာမျက်နှာထံမှာဝေမျှထားခဲ့ပါတယ်။ပရိသတ်တွေကလည်းအဲ့ဒီလုံရည်လေးကိုတဆင့်ပြန်လဲရှယ်ကြပြီးတော့အင်ဒရာကျော်စင်လည်းလူအများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်။ချန်နယ်ဘီပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်။အမှုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ချင်နေဆိုရင်တော့ချန်နယ်ဘီကို Subscribe နဲ့နှိပ်ခဲ့ပေးဖို့မမေ့နဲ့နော်။